ေလားကျွန်တော်လာပြီးတော့အားပြတဲ့အတွက်ကျေးဇူးတင်ပါတယ်အခုကျွန်တော်ရဲ့အောင်နိုင်မှုဆိုတာတကယ်တော့ပြည်သူတွေရဲ့အောင်နိုင်မှုပါပဲပြည်သူတွေအနေနဲ့နိုင်ငံရေးပါဝင်မို့ဆုံးဖြတ်လိုက်လို့ကျွန်တော်တို့ဒီလိုဖွဲ့ချုပ်အနေနဲ့လုံးနိုင်ငံနိုင်ငံရောဖြစ်ပါတယ်။အဲတော့ကျွန်တော်ပြောချင်တာအခုချိန်မှာဆိုလို့ရှိရင်ကျွန်တော်ရဲ့ဖွဲ့ချုပ်ဝင်တွေကနားလဲအမှဒါပြည်သူတွေရဲ့ထောက်ခံမှုပြည်သူတွေရဲ့ပါဝင်မှုကြောင့်သာကျွန်တော်တို့ဒီလိုအောင်နိုင်မှုတွေရခဲ့တာပါ။ဒါကြောင့်မလို့ကျွန်တော်တို့ဟာထိန်းနဲ့ရှိရမယ်။ဒီမိုကရေစီရဲ့သဘောတရားဆိုတာဟာလူများစုကအောင်နိုင်တယ်ဆိုလို့ရှိရင်ဒါမှလူနေအခွင့်အရေးတွေကိုကျမတို့ကကာကွယ်ရမှာဖြစ်ပါတယ်။ဒီတော့ကျမတို့အနေနဲ့တခြားအဖွဲ့အစည်းတွေတခြားပုဂ္ဂိုလ်တွေကိုဘယ်လိုမှစိတ်နှောက်ယှက်ဖြစ်အောင်မလုပ်ကြပါဘူး။ကျမအနေနဲ့မြစ်တရရခံကြမှာကျမတို့